ဒီလိုမျိုးပုံလေးတွေပိုင်းပြီးတော့ Facebook မှာတင်ထားတဲ့ post တွေကိုမြင်မှုကြမယ်ထင်ပါတယ်။ဒီတိုင်းကြည့်ရင်တော့တပုံနဲ့ထောက်ကြည့်တဲ့အခါမှာဆိုရင်အခုလိုမျိုးပုံအပိုင်းစာလေးတွေကိုတွေ့ရမှာဖြစ်ပါတယ်။ဒီလိုပုံလေးတွေဘယ်လိုမျိုးလုပ်ပြီးတင်ရလဲဆိုတော့ကိုဒီဗီဒီယိုမှာပြပြပေးပါမယ်။ Application လေးရဲ့နာမည်ကတော့ Grido for Facebook ဆိုတဲ့ application လေးဖြစ်ပြီးတော့ Play Store မှာ download ဆက်လို့ရပါတယ်။ Application link ကိုလည်းဒီဗီဒီယိုရဲ့ description ထဲမှာကျွန်တော်ထည့်ထားပေးပါမယ်။Okay, အဲ့တော့ကျွန်တော်တို့ Grido for Facebook ဆိုတဲ့ application လေးကို Play Store မှာ download ဆက်ပါမယ်။ဒီ application လေးပါ install လုပ်ပါမယ်။ megabyte အနေနဲ့ကတော့16 megabyte တော့ပဲရှိပါတယ်။ install လုပ်ပြီးသွားပြီဆိုတော့ကျွန်တော်တို့ဖွင့်လိုက်ပါမယ်။လေးရညားလေးပဲနှိပ်ပေးလိုက်ပါ။ list ကိုဆက်နှိပ်မယ်။ list ပဲနှိပ်မယ်။ create permission နဲ့တောင်းလိုက်တဲ့ခါကျရင် allow မယ်နှိပ်ပေးလိုက်ပါ။ဒီနေရာမှာကိုဖုန်းနေရာပုံတွေပေါ်လာမှာပါအဲ့ဒီနေရာမှာကိုအသွင်းပြုတဲ့ပုံကိုယူပစ်လိုက်ပါကိုလိုချင်တဲ့ဒီဇိုင်းကလာအနေထားပုံစံကိုဒီရောက်မှာယူလို့ရပါတယ်ကျွန်တော်ယူထားတဲ့ပုံစံအတိုင်း Facebook မှာပေါ်မှာဖြစ်ပါတယ်ကျွန်တော်တော့ဒါလေးယူလိုက်မယ်ပြီးတော့ကျွန်တော်ဒီအောက်မှာ test to remove ဆိုပြီးတော့ Grido ဆိုတဲ့ watermark လေးပါနေတယ်ကျွန်တော်ကအဲ့ watermark မလိုချင်ဘူးဆိုရင်ဒီ watermark နေရာကိုချက်ထောက်လိုက်ကျောင်းညာလေးတစ်ခေါက်ကြည့်ပေးတာနဲ့ကျွန်တော်တို့ရဲ့ပုံမှာ watermark မပါတော့ပါဘူး watermark ပါတာကိစ္စမရှိဘူးကျောင်းညာမကြည့်ချင်ဘူးဆိုတဲ့လူတွေအတွက်လည်း cancel ကိုနှစ်လိုက်ပါပြီးရင်တော့ကျွန်တော်တို့ save လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ရဲ့ပုံလေးတွေက Facebook မှာတင်ဖို့အဆင်ပြေဖြစ်သွားပါပြီကျွန်တော်ပြန်ထွက်လိုက်ပါမယ်ဒါဆိုရင်တော့ Facebook ပေါ်မှာအထာကြကြ post လေးတင်လို့ရပြီဖြစ်ပါတယ် okay အဆင်ပြေမလို့မျှော်လင့်ပါတယ်ကျွန်တော်နောက်ထပ် video မှာပြန်တွေ့ပါမယ်